မင်္ဂလာပါရှင်ဒီနေ့ကတော့ညီမလေးတို့စက်ရုံကနေပြီးတော့ဒီနေ့အသစ်ဆက်ပေါ့နော်နယူးလေးလုံးဝချီပလဲဘူးလေးကိုမှဒီတစ်ခေါက်ကတော့ပန်းထိုးလေးမပါပဲရိုးရိုးရှင်းရှင်းဇာလေးနဲ့ပဲတွဲပြီးတော့ချုပ်ပေးထားရဲလက်တူလေးမျိုးနေမမအဲ့အတွက်တော့လက်တူလေးဒီနေ့အသစ်ထွက်ပေါ့နော်အသားအရန်ကောက်ပြီးတော့မှ quality ပိုင်းတော့ကစိတ်ချရရဲဒီလိုမျိုး design လေးတွေကိုမျိုးနေမမအဲ့ဆိုရင်တော့ဒီနေ့ရပါပြီဒါညီမလေးတို့စက်ရုံထားတဲ့ပေးတိုင်းဘလို့ဈေးနှုန်းကလည်းမှန်ကန်စွာနဲ့ရောက်ပေးတယ်ချုပ်ရိုးချုပ်သား quality ကတော့ပြောစရာမလိုကိုမတွေလုံးဝတိပြီးသား design လေးတွေပေါ့နော်တိပြီးသားချုပ်ရိုးချုပ်သားလေးဖြစ်ပါတယ်အခုဆိုလို့ရှိရင်ဒီကောင်လေးဆိုလို့ရှိရင်ဈေးလေးလည်းတော်တော်လေးတက်တာပဲပေါ့နော်ဈေးလေးကကြောင့်40 စိုက်အသေးဆုံးပါ1000နဲ့မှ8000ပဲရှိမယ်တစ်စိုက်ကို900စီပဲတိုးမယ်ပေါ့နော်စိုက်ကတော့44နဲ့46တိရှိရပေါ့နော်ဒါစက်ရုံထားတိုင်းပေးတိုင်းဖြစ်ပါတယ်ဈေးနှုန်းမှန်ကန်စွာနဲ့ရောင်းချပေးနေပါတယ်နော်လက်လီလက်က2မျိုးလုံးရောင်းပေးတယ်အခုရောင်းပေးတဲ့ဈေးလေးကတော့လက်လီတစ်ထည်ဈေးပေါ့နော်လက်ကဈေးလက်ထပ်ပြီးတော့ရှိပါမယ်အယောင်လေးလည်းမိတ်ဆက်ပေးမယ်နော်ဒါလေးဆိုရင်သူကမင်းကုတ်ဖောက်တဲ့အယောင်လေးမင်းကုတ်တီယောင်လေးပေါ့နော်အဲ့လိုအယောင်လေးပါမယ်ပြီးသွားလို့ရှိရင်ဒီလိုဘရောက်ဝါလေးနော်အသားဆောင်နဲ့ဒီလိုဘရောက်ဝါလေးပါမယ်ပြီးသွားလို့ရှိရင်ဒါလေးကကြတော့မတို့ဒေါနာဘက်ကိုသွားတယ်ဒေါနာအောင်မှာသူကနည်းနည်းလေးနုကလေးပေါ့နော်အနုရောင်လေးပါမယ်ပြီးတော့ဒီလိုမိတ်ကပ်ရောင်လေးပါမယ်လှလိုက်တာနော်အဲ့လိုရောင်လေးပါမယ်ပြီးတော့အကုန်အရန်အမြန်နဲ့ဒီလိုဘဲစိတ်ပုတ်ဆူဆူလေးလည်းပါပါမယ်ပြီးသွားလို့ရှိရင်ဒါဒီကတော့တခွားရောင်လေးပါဒီတခွားလေးကဆိုလို့ရှိရင်ပန်းနဲ့ဖောက်တဲ့တခွားလေးပေါ့နော်ပန်းတခွားဖောက်တဲ့အရောင်လေးအရန်လာတယ်နော်သူကဒီတက်သေးစာလေးဆိုလို့ရှိရင်လည်းနှင်းစီဒီဇိုင်းလေးပါနော်အရန်လာတယ်ဒါလေးဆိုရင်ဂျင်းပြရောင်လေးပါဒါလေးကတော့ပန်းတို့ရောင်လေးနော်ပန်းတို့ရောင်လေးရဲ့အသားရောင်လေးရဲ့ပေါ့နော်ညီမလေးခုဝတ်ထားတဲ့အရောင်လေးရဲ့ကာလာလေးကတော့လောလောဆယ်စုံအောင်မယ်အခုဒီနေ့မှစထွက်တာဆိုတော့ဒါပဲမမတို့သိတဲ့အတိုင်းပဲနောက်တစ်ရက်နှစ်ရက်ဆိုရင်ပစ္စည်းရမစုံတော့အဲ့တော့စုံနေတော့မှကာလာကြီးကျွေးချင်တဲ့သူတွေပဲဖြစ်ဖြစ်လက်လီလက်ကနှစ်ခုလောက်အားပေးချင်တဲ့မမကြီးဆိုလို့ရှိရင်ညီမလေးတို့ရဲ့ CV မှာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင် Viber ဖုန်းနံပါတ်နဲ့ဖြစ်ဖြစ်ပေါ့နော်ဆက်သွယ်မှာအားပေးလို့ရပါတယ်လက်လက်က2မျိုးလုံးကိုရောင်းချပေးနေအောင်မို့လို့အမြန်ဆုံး CV လာတဲ့သူတွေကတော့အမြန်ဆုံးရွေးလို့ရမှာဖြစ်ပါတယ်ရှင့်အားလုံးပဲတက်တာပါကျေးဇူးများကြီးတင်ပါတယ်